အားလုံးပဲမင်္ဂလာပါဗျ TSH tab 1ကကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့က EC2 instant ပေါ်မှာ OpenVPN server တစ်ခုဘယ်လို setup လုပ်သွားမလဲဆိုတာကိုပြသပေးတော့မှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ EC2 instant ကိုရင်ဝင်ကြအောင်ကျွန်တော်တို့က OpenVPN server ကိုအလွယ်ဆုံးနဲ့အမြန်ဆုံးဖြစ်တဲ့ PiVPN ကိုအသုံးပြုပြီးတော့ setup လုပ်သွားမှာဖြစ်ပါတယ် Okay အဲဆိုကျွန်တော်တို့ PiVPN မှာသူ့ရဲ့ဒီ link လေးကိုကူးပြီးတော့ကျွန်တော်တို့ထည့်လိုက်ရုံပါပဲအဲဆိုရင်တော့သူစပြီးတော့လိုအပ်တာတွေ download ဆွဲနေမယ်ပေါ့နော် Okay အဲဆိုရင်ကျွန်တော်တို့စပြီး set လုပ်အောင်ကျွန်တော်က OpenVPN server ကို set ပြုလုပ်မှာဆိုတော့ OpenVPN ကိုရွေးလိုက်မယ် Okay ကိုနှိပ်မယ်ဒီနေရာမှာတော့ကျွန်တော်တို့ setting တွေကိုကိုယ့်ဘာကို customize ပြင်မလားပေါ့နော်မိတ်ဆွေကကိုယ်တိုင် customize ပြင်ရင်လည်းရတယ်မပြင်ရင်ဘူးဆိုရင် no နှိပ်လိုက်ရုံပဲဒါကျွန်တော်တို့ OpenVPN ရဲ့ port number ပေါ့နော်ဒီ port number လေးကိုတော့တစ်ချက်မှတ်ထားရမယ်ကျွန်တော်တို့ဘာဖြစ်လို့လဲဆိုတော့ EC2 instant ရဲ့ firewall မှာဒီ port number ကိုဖွင့်မိရမှာဆိုတော့ဒီ port number လေးကိုမှတ်ထားရမယ်ပေါ့နော်DNS ကတော့ကျွန်တော်တို့ quad9 DNS ကိုပဲအသုံးပြုအောင်မှာဖြစ်ပါတယ်ဒီ page မှာဆိုရင်တော့သူက reboot ချဖို့ recommend လုပ်တာပေါ့နော်မိတ်ဆွေတို့ကအချိန်ရှိရဆိုရင်လည်း reboot ချလိုက်လို့ရပါတယ် reboot ချတာတော့ပိုကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်ကကြာမှာဆိုလို့ reboot မချတော့ပါဘူးခုဆိုရင်ကျွန်တော်တို့ OpenVPN server ကို PiVPN သုံးပြီးတော့ setup ပြုလုပ်ပြီးတော့ဖြစ်ပါတယ်အဲဆိုရင်ကျွန်တော်တို့ user ဆက်ပြီးတော့ create လုပ်ကြအောင် user create လုပ်ဖို့အတွက်ကကျွန်တော်တို့ PiVPN-A လို့ရိုက်လိုက်ရုံပါပဲအဲဆိုရင်ကျွန်တော်တို့ user name ထည့်မယ်အပြင် Anna ဆက်ခောက်မယ်ဒီ configuration file ကိုအသုံးပြုဖို့ password တောင်းမယ်ပေါ့နော်အဲ password အတွက်ကျွန်တော်တို့ဒီမှာ password ကိုကြိုတင်ထည့်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့အလွယ်ပဲ1 2 3 4 5လို့ပေးလိုက်ပါမယ်အဲဆိုရင်တော့ကျွန်တော်တို့ OpenVPN user account တစ်ခုပြုလုပ်ပြီးတော့ဖြစ်ပါတယ်ဒီ user account နဲ့ပတ်သက်တဲ့ configuration ကိုတော့ကျွန်တော်တို့ home အောက်ကဒီ user အောက်က OpenVPN ဆိုတဲ့ file နဲ့မှာ auto save သွားတယ်ပေါ့နော်အဲ file ကိုကျွန်တော်တို့တစ်ချက်လောက်တွက်ကြည့်အောင်အဲဆိုရင် OpenVPN ဆိုတဲ့ file ရှိတယ်အဲဆိုရင်ခုနကကျွန်တော်တို့ပြုလုပ်ခဲ့တဲ့ user ရဲ့ configuration file ကိုရနေပြီပေါ့နော်မိတ်ဆွေတို့ကဒီ configuration file ကို XFTP လို့ Pizilla လို့စတဲ့ application တွေကိုအသုံးပြုပြီးတော့ကိုယ့်ရဲ့ set တွေကိုယူလဲရတယ်ဒါမှမဟုတ်ရင်သူ့ရဲ့ configuration file ကိုပဲဒီတိုင်း copy ယူပြီးတော့ကိုယ့်ရဲ့ desktop ထဲထည့်ပြီး .openvpn ဆိုတဲ့ extension နဲ့ save လုပ်ပြီးတော့ openvpn client application မှာပြန်ပြီး connect လုပ်လိုက်ရတယ်ပေါ့နော်ကျွန်တော်တို့ဒီ configuration file ကိုဖတ်ဖို့အတွက် cat အဲဆိုရင်ကျွန်တော်တို့ဒီ configuration file ရပြီပေါ့နော်ကျွန်တော်တို့ကဒီ client စပြီးတော့ကူးရမှာပေါ့နော် client စပြီးတော့ဒီစုံတိကူးရမယ်ပေါ့နော်ကူးပြီးသွားရင်ကျွန်တော်ခုနပြောသလိုပဲကိုယ့်ရဲ့ notepad ထဲထည့်ပြီးတော့ .openvpn ဆိုတဲ့ extension နဲ့ save ပြီးတော့ openvpn client မှာပြန်ပြီးအသုံးပြုလို့ရပြီဖြစ်ပါတယ်။ Okay အဲဆိုကျွန်တော်တို့ client connect မလုပ်ခင်မှာဒီ EC2 ရဲ့ firewall ပေါ်မှာ openvpn ရဲ့ port ကိုသွားပြီးတော့ဖွင့်ပေးရမယ်ပေါ့နော်။အဲဆိုဒါလေးတစ်ချက်လောက်လုပ်ကြည့်အောင်။ကျွန်တော် instant တွေကိုပြန်သွားကျွန်တော်ဖွင့်မဲ့ instant တွေကိုသွားပြီးရင် security တွေကိုသွားမယ်
security ထဲမှာကျွန်တော်တို့ရဲ့ security group ကိုသွားမယ် area မှာကျွန်တော်တို့ edit inbound rule ကိုပြင်မယ်ခုနကျွန်တော်တို့မှတ်ထားတဲ့ OpenVPN port number ကိုထည့်ရမယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့က custom UDP ကိုရွေးလိုက်မယ်1194ထည့်မယ်ဘယ်ကဖြစ်ဖြစ် connect လုပ်လို့ရကြတယ်ဖြစ်တာကြောင့်ဒီအပေါ်ဆုံး0တွေရွေးလိုက် source က anywhere ရွေးပြရမယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ save rule နှိပ်မယ် okay အဲဆိုရင်တော့ကျွန်တော်တို့ AWS EC2 instance ပေါ်မှာ OpenVPN server တစ်ခုကိုပြုလုပ်ပြီးသွားပြီဖြစ်ပါတယ်နောက်ဗီဒီယိုမှာကျွန်တော်တို့ရဲ့ EC2 instance တွေကိုဒီ browser မဟုတ်ဘဲနဲ့တခြား SSH client တွေဘယ်လိုဝင်ရမလဲဆိုတာကိုပြသပေးတော့မှာဖြစ်ပါတယ်အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်